အချင်းနဲ့စစ်မှာမတရားတာမရှိဘူးဆိုပေမဲ့ထောင်းရှိရ၆၄ခုနဲ့ကထုတ်ပြန်ခဲ့တဲ့ပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေအရစစ်ပွဲတွေမှာတော့လိုက်နာရမယ်ကန့်သတ်ချက်တွေရှိရတိထားတင်ပါတယ်စစ်ဖြစ်ချိန်မှာတော့လူသားတွေရဲ့ဂုဏ်သိက္ခာကိုအနည်းဆုံးအခြေခံတန်ဖိုးလောက်တော့ထိန်းသိမ်းပေးနိုင်မှုရည်ရွယ်ပြီးဘသူတွေနဲ့ပေးရာတွေကိုတိုက်ခိုက်နိုင်တယ်ဘသူတွေနဲ
ဖြစ်ပါတယ်။ပြည်သူတွေဟာသူတို့လိုအပ်တဲ့အကူအညီကိုရပိုင်ခွင့်ရှိပါတယ်။ဖန်ဆီးခံရသူများသူတို့အတိတ်မှာဘလို့အရာတွေကျူးလွန်ခဲ့ပါစေ။ညှဉ်းပန်းနှိပ်စက်ပြီးဆိုးဝါးစွာဆက်ဆံမှုမပြုဖို့ကန့်သတ်ထားပါတယ်။သူတို့အသက်ရှင်အောင်ဂုံတိတ်ခါကိုထိမ့်သိမ့်နိုင်အောင်အစာရေစာပေးပြီးသူတို့ချဲ့ရသူနဲ့ဆက်သွယ်ခွင့်ပေးရပါမယ်။အတရားရသူများ၊ဆေးမှုတွေဟာအသက်ကယ်သူများဖြစ်လို့သူတို့အလုပ်သူတို့လုပ်ခွင့်ပေးပြီးတိုက်ခိုက်ခြင်းမပြုရပါဘူး။အနာတရားဖြစ်သူတွေဟာဘသူဘက်ကဖြစ်ပါစေ၊ကုသမှုခံခွင့်ရှိပါတယ်။ဆစ်လက်နဲ့ကက်ကက်ချက်လက်နက်တွေဘလို့ပဲပို့ပြီးတိုးတက်လာပါစေ။ပြည်သူနဲ့ဆစ်ရေးရသူများကိုခွဲခြားနိုင်စွာမရှိတာမျိုးဖြစ်နိုင်တဲ့အတွက်ကန့်သတ်ချက်များတိုင်းသာလက်နက်ကိုအသုံးပြုရပါမယ်။ဒီချက်တွေအားလုံးဟာနောက်ဆုံးမှာပြည်내တင့်မြင့်ရေးကိုတည်ဆောက်နိုင်ဖို့ရည်ရွယ်ပြီးထုတ်ပြန်ထားတဲ့ကန့်သတ်ချက်တွေပဲဖြစ်ပါတယ်။